ဒီနေ့လာတဲ့ကျွန်တော်တကယ်ချင်းနေတယ်အကုန်လုံးတော့ရည်စားထားမှုကြောင့်ပါတော့ဟုတ်တယ်မလားရည်စားမထားမှုလည်းလို့တော့ပါမယ်လို့တော့မထင်ဘူးရည်စားနဲ့ပထမအဆုံးချင်းတွေ့မယ်နေပါညာအိတ်မပြောတာတွေပါတယ်ဖြစ်ဘူးလားဘုန်းတိုင်းဒီအိတ်မပြောဘူးဆိုရယ်ဘယ်တွေရှိလားအသေးပါတယ်ဘယ်တွေအများကြီးပဲမရှိတဲ့အညာတွေတဲ့ငါကြွလောင်နေအလွမ်းနေလုံးမြမေလို့ချိန်မေအလူသာငိမ့်ပေမေအုံနောက်ထဲကတွေ့စိတ်ထိမ့်ချုံနိုင်ဖို့ခဲအချီရဲ့ညာများနေငါကုန်ချူပြဲချင်မီရဲ့နာငါအိယောလာပြင်းပါကြီးမစီကံတွေများနေပတ်ွက်ခင်တွေရင်ကိုွယ်မဖြစ်ဘူးလားလက်ကတော့နိုင်အကောင်းလေးတော့နေပြီမင်းတော်တွေနာရဲ့အိတ်ချစ်တကောင်းတော့နေပြီညာသာဆုံးနေပြီလက်ခင်နိုင်အောင်တကောင်းရင်ချိန်လုံးငယ်အတွေ့များရောက်ရဲ့ခလုံးအိဆန်နိုင်မို့ခဲ့အချီရဲ့ငါတယောက်တည်းနေမရှိတဲ့ညာတွေတဲ့ငါကြွမ်းလောင်နေအလွမ်းနေရလုံးများမေလို့ချိန်မေလူသားငိမ့်ပေမေအုံနောက်ထဲကတွေ့စိတ်ထိမ့်ချုံနိုင်မို့ခဲ့အချီရဲ့ညာများတည်းငါကုန်ချူပြဲပါကြီးမစီကံတွေများနေမထွက်ခင်တွေ့ရင်ကောကွယ်မဖြစ်ဘူးလားလက်ကတော့နိုင်ငါကောင်းလဲနောင်နေပြီမင်းတော်တွေငါရဲ့အချင်းတော်လုံးနေပြီညာသာဆုံးနေပြီလက်ခင်နိုင်အောင်ရပါလား